ပကိုယ်တိုင်းဒေသကြီးတောင်ပြန်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့ခရိုင်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းကအပြည့်ဝေးဆိုင်ရာမတန်ဆွမ်းသူများနေအထိမ်းအမှတ်ဖြစ်မတန်ဆွမ်းသူများအလောက်ကအခွင့်အရေးရရှိရေးတိမြပြီးတော်ဆိုကိုရမနေကခရိုင်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူလူအရှိဘီဘဟုဌာနတမန်ဒီဆနာခမမဆောင်ရွက်ခဲ့တဲ့လို့သိရပါတယ်။ စူပါဆူနီဘွယ်မှာခရင်ပြန်ကြိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနလက်တော်ညွှန်ကြားရေးမှူးဒေါ်စုတွေ့မှူးခရင်လူမှုဝန်ထမ်းဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါ်နီနီရွှေတို့ကမတန်ဆွမ်းသူအထိပ္ပယ်များမတန်ဆွမ်းမှုအထိပ္ပယ်များမတန်ဆွမ်းသူများလောက်ကန်အခွင့်အလမ်းရရှိရေးအတွက်မျိုးသားကော်မတီ၏ဆောင်ရွက်ချက်များအခွန်အခကိန်းလုံးကွင်းတက်တာကွင်းနှင့်ပစ္စည်းများတင်သွင်းခွင့်ရရှိရေ
ဆွေးနွေးကြကြရင်လို့သိရပါတယ်ဆိုပါအသိပညာပေးဆွေးနွေးမှုနဲ့ပတ်သက်ပြီးခိုင်လူမှုဝန်ထမ်းဦးစီးဌာနဒုတိယညွှန်ကြားရေးမှူးဒေါက်တာနေရှင်ကယခုလိုပဲပြောကြားထားပါတယ်ကျွန်တော်တို့ဒီနေ့ပေါ့နော်တောင်ခရိုင်ပြည်ချိုင်းရဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့ခရိုင်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးတော့မှကျွန်တော်တို့ဒီမတန်ဆန်းညာအလုပ်ကံခွင့်ရရှိဖို့အတွက်ပေါ့နော်ကျွန်တော်တို့အသိပညာပေးတော်ရှင်ပြီးဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။အဲ့လိုဆောင်ရွက်တဲ့အခါမှာမတန်ဆန်းသူတွေအတွက်ကိုကျွန်တော်တို့ဥပဒေမှာတော့ဒီအလုပ်ရှင်တွေကနေပြီးတော့မှဒါကိုရာပေါ့နော်သူတို့ရဲ့ဝေဖန်ကြနှုံးတာအတိုင်းမတန်ဆန်းသူတွေအလုပ်ကံခန့်ထားရမယ်လို့ပါရှိတယ်ပေါ့နော်အဲ့ဒီမှာကျွန်မမတန်ဆန်းသူတွေကိုပြောပြချင်တာဟာလေဒီအလုပ်ရှင်တွေရဲ့လိုအပ်ချက်ပေါ့သူတို့ရဲ့လုပ်ငန်းလိုအပ်ချက်ကဥပမာကွန်ပျူတာကျွမ်းကျင်ရမယ်ဒါမှမဟုတ်လို့ရှိရင်လည်းဘလို့လက်မှုကျွမ်းကျင်ရမယ်ပေါ့ဒါမျိုးတွေသူတို့မှာကန့်သတ်ချက်တွေရှိနိုင်တယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့မတန်ဆန်းသူတွေကဒီဝေဖန်တာချိုးတာရှိတော်လဲပဲကိုကိုရရနေပြီးတော့မှကိုယ့်ရဲ့ဟိုပြည့်ဝနေရပဲပေါ့နော်ပညာတော်၎င်းဒါမှမဟုတ်လုပ်ငန်းကျွမ်းကျင်မှုတော်၎င်းပေါ့နော်အဲ့လိုပြည့်ဝနေဖို့အတွက်ကိုမတန်ဆန်းသူတွေကဒါကျိုးပြောပေါ့နော်ပြင်ဆင်ထားတင်တယ်ဒါမှဒီခွင့်ရေးကိုလေဟိုအပြည့်အဝရရှိမှာဖြစ်ပါတယ်တစ်ခါကျရင်လုပ်ငန်းကကွန်ပျူတာကျွမ်းကျင်မှရမယ်ကိုကတော့ရှောက်တဲ့အခါမှာကွန်ပျူတာမရလို့ပေါ့နော်အလုပ်မရခဲ့တာမျိုးကြီးလည်းဖြစ်ချင်ဖြစ်နိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့မတန်ဆွမ်းသူတွေကိုအဲကိုယ့်ရဲ့အရေးချင်းပြည့်ဝနေဖို့အတွက်ကိုအမြဲတမ်းလေ့ကျင့်နေပါလေ့လာနေပါလို့ကျွန်မပြောချင်ပါတယ်ရှင်မတန်ဆန်းသူတွေလည်းပတ်သက်ပြီးတော့မှဒီအကြံဖက်ခံရတာပဲဖြစ်ဖြစ်မတန်ဆန်းနဲ့ပတ်သက်တဲ့အကူအညီပေါ့နော်ကျမတို့လူမှုဝန်ထမ်းဌာနကချိတ်ဆက်ပြီးတော့ပေးလို့ရမယ်ဆိုတော့အကူအညီရှိနေတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လည်းဒီလိုသင်တန်းတွေကိုသွားပြီးတော့တက်ရောက်လူချင်းနေပေါ့နော်တက်ရောက်ချင်းနေဆိုရင်လည်းကျမတို့ခရိုင်လူမှုဝန်ထမ်းရုံးတွေကိုအချိန်ကြီးချိတ်ဆက်ပြီးတော့မှအဲတင်ပေးပို့လို့ရပါတယ်ခုနမတန်ဆွမ်းနေကြံဖက်ခံတဲ့ကိစ္စမျိုးဆိုလို့ရှင်တော့ကျမတို့ဟို24နာရီဝင်ဆောင်မှုပေးထားတဲ့1566ကိုဖုန်းဆက်ပြီးတော့လည်းတင်ပေးပို့လို့ရပါတယ်ဆိုတဲ့အကြောင်းကိုကျမတင်ပြပါရစေရှင်ဆိုပါတိပညာပေ .show ဆွေးနွေးပွဲကိုတောင်ပြန်ပြင်ကြိုင်းနေပြည်သူ့စစ်တမ်းရဲ့ဦးစီးဌာနရဲ့ခံပြည်သူ့စာကြည့်တိုင်းအမည်ဖြင့်ဖွင့်လှစ်ထားတဲ့လူမှုကွန်ရက်ဆံမြနာကနေတင်ဆက်သွားမှာဖြစ်ပြီးပြည်သူများဝင်ရောက်ကြည့်ရှုလေ့လာနိုင်ရန်အစီအစဉ်ရိုက်ကူးထားတယ်လို့လည်းသိရပါတယ်ကျွန်တော်ဇော်ထက်တောင်ပါ